မှာဟို activity လေးလုပ်တာဟုတ်အဲ့ဒါတော့ brand master တယောက်နေတဲ့ပါဖြစ်တာ brand master ကအများကြီးပဲဒီနေ့တော့ပြောပြရည်ဟုတ်အပြောတာပေါ့အဲ့ဒါချက်ချင်း response ကိုချက်ချင်းရတယ်ဟိုသူတို့ရဲ့စိတ်ထဲရှိရအောင်ချက်ချင်းသိရတယ်ကိုယ်လည်းမြန်မာရင်းနေနေတွေ့ရဆိုတော့ရဲပြောကောင်းတာဘာလို့တော့မကြောက်လူကြမ်းပါပဲနေတဲ့နေနေကြပါလို့ဟိုသွားရမှာမသွားမှာတခါမှတော့လို့မစဉ်းစားပြည့်ဘူးဟုတ်ပုံမှန်တိုင်းပါပဲကိုယ်လည်းလူပဲလေနော်မလေးကမျိုးတွေကရမ်းချစ်တယ်ပေါ့စီတော့အမြဲတမ်းအမအောင်ပွဲဆိုလို့ရှိရင်အမြဲတမ်းခေါ်တယ်သူတို့ဖွင့်ပွဲလေးအမြဲတမ်းလုပ်တယ်ဆိုတော့အဲ့ဒါကြောင့်ပါပါမန်လေးရဲ့ရင်ခွင်ကလည်းမွေးထွေးရလေရမ်းမြော်ပါနမနစ်ကစားတော့လာနမနစ်ကကြတော့ဟိုကျောင်းမင်းနာဟိုလူပြောမလဲအိုင်နာကိုကပ်ပတ်မောင်းရတယ်ရတာခိုင်ကြလို့ရှိရင်တကယ်ချင်းနဲ့ပိန်လုံးစီးရယ်စိုက်ကယ်လေးစီးရယ်အခုတော့ဟိုဗာလဲပုံမိတ်လေးရှိနေပြီဆိုတော့လေအဲ့ခါလေးနဲ့လည်းသွားတယ်ဒီကတော့နောက်တော့ကြာအသက်ရှင်လို့ကအဲ့လိုရာသီဥတုတည်းဟိုဘယ်လိုပြောရမလဲရန်ကုန်နဲ့မတူဘူးပါရန်ကုန်နဲ့မတူစားမန္တလေးကကြာတော့နည်းနည်းပို့ပြီးတော့အသက်ရှင်ချောင်းသူကန်စားရ traffic လည်းတိတ်မရှိနောက်တော့ကြာတော့ဟိုမင်းမျိုးတွေပါတက်ချင်တယ်တမိုင်လောက်နဲ့ရောက်သွားအေးရဲ့နေအောင်ရောက်သွားပါတော့အဲ့ဒါပြီးတော့အမသဘောကျရချက်ပါဟုတ်ဟိုကဒီမှာနေနေကြမလို့ဟိုတော့အသက်ပြစ်တော့သဘောကျပါဟိုမှာနေနေကြဆိုလည်းရန်ကုန်ကြိုက်ပါဘူးအဲ့လိုပါအခုတော့တော့ကျောင်းညာလေးရိုက်တယ်ဝဲတက်တယ်ဟုတ်အဲ့ဒါလေးစကားရဲ့ဘွာအော်ဒီလာတဲ့ဟာလေးကတော့ကားရဲ့ကမရိုက်ဖြစ်လိုက်ဘူးနောက်တော့17လပိုင်းကျမှကားကြီးတကားရိုက်မယ်17လပိုင်းကျလို့ရှိရင်ဇလန်တွဲလေးရိုက်မယ်အဲ့ဒါတော့ဘာမှမပြောချင်ပါဘူးဟိုကပြောမယ်ပြောမှပဲပို့ပြီးတော့ဟိုမျိုးဖြစ်တယ်ဖြစ်တာအဲ့တော့ကြောင့်မို့ပြောစရာဘာမှမရှိဘူးဟုတ်status ကတော့အမှန်တိုင်းပြောလို့ရှိရင်တော့အမတော့စိတ်ထဲမှာရှိတဲ့အတိုင်းအမှန်တိုင်းပဲတင်တယ်အမှန်တရားဆိုတာလည်းရှိနေပါတော့အမှန်တရားဆိုတာတနည်းပေါ်ဖို့အတွက်ဖြစ်လာမှာပဲအမှန်တရားဆိုတာဘယ်တော့မှဟိုကွဲဝှက်ထားလို့မရအောင်သုံးဝှက်ထားလို့မရအောင်အဲ့တော့ကိုရေးရည်အကုန်လုံးကိုစိတ်ထဲမှာရှိတဲ့အမှန်တရားကိုရေးရဖြစ်တယ်ကြောင့်ဘာမှစိတ်ကိုရှင်းရှင်းလင်းလင်းမြင်ရမှာပါဟဲ့တနည်းချက်ကအတွဲကြည့်ရတဲ့ຢာသီးမှမဟုတ်တာဒါမိဘရဲ့လိုက်ကရောရဲ့ຢာသီးနော်မပိုးတောင်းရမယ်မပြောင်းဖောက်ရမယ်အဲ့ဒါတွေတော့မပြောင်းဖောက်မယ်ဆိုတော့တော့ကြဘတ်ခဲအော်မင်္ဂလာဆောင်မယ့်သူအကြပါဘော26ရက်နေ့မှာမချစ်စနိုးရဲ့ဟိုမင်္ဂလာဆောင်လေးမှာအမအရင်လောက်မှာဟုတ်အကြပါဘောအဲ့ဒီကြရင်လည်းတော်တော်အားကြရမှာအဲ့ဒါအတွဲတွေတွေ့တိုင်းစိတ်ကူးရင်တယ်အဲ့ဒါအမြဲစိတ်ကူးရင်နေကြပဲအဲ့တော့အခုကမေးတွေ့တွေ့တွေ့မေးလို့တော့မလို့တော့ဟုတ်မလို့အရွယ်ပုံပြညင်ခေါင်လဲဆိုတော့အာဘတ်ဒီတိုင်းကြည့်မယ်ဆိုလို့ရှင်တော့ငယ်တဲ့သူတွေကြည့်ရတော့သဘောကျပါတယ်ကလေးတွေဆိုမိန်းကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲငယ်တဲ့သူကြလည်းတက်ကြွရတယ်လို့ကိုကြည့်တဲ့သူကြလည်းမကျွယ်ဖြစ်တယ်ရှင်းချက်တယ်ပေါ့နော်တခုခုဆိုလို့ရှင်ဟိုလူကြီးဆန်ဆန်ဖြစ်ရှင်းတယ်အဲ့တော့အရွယ်လိုက်ကတော့ကြည့်လို့အဲမှတ်စရာတွေရောသင်ခန်းစာယူစရာလည်းရှိရဲ့ငယ်တဲ့သူတွေကြည့်ရတယ်သူတို့ကြည့်ရ motivate ဖြစ်တယ်တက်ကြွရပေါ့နော်အဲ့တော့ဝေရွယ်ဟိုသဘောကျတယ်ဆိုတာတဲ့သူ့ရွယ်တဲ့သူကတော့အကုန်လုံးကတော့ကောင်းတာလေးပဲဖြစ်နေရပါတော့။ပေါင်လေးရဲ့သဘောကျလားဆိုတော့အရင်ရက်သက်ကွာတာတော့မှန်တယ်မလားမအရင်အသက်ကွာ generation gap ဖြစ်မှာဆိုခါကြလို့ရှင်သူတို့ကအရင်ရှိရတဲ့ဟာကိုယ့်တက်ရှိချင်မှရှိရမယ်ဆိုတော့ကိုကတော့ဒီရွယ်ကိုကြော်ဖြစ်လာတာပါပဲ။ဒါပေမဲ့ကိုကသူတို့နားလဲနိုင်တယ်သူတို့ကကိုယ့်ကိုနားလဲနိုင်လို့လည်းနည်းနည်းခက်ခဲမှတော့စိတ်ပူတယ်